ဒီဟုံးရဲ့ရေကဲတက်တာလေးနဲ့မိတ်ဆက်ပေးပါစေ။မိအားသက်တာစေတဲ့ Eco Mode ကျဲဝန်းလာတဲ့အတွင်းခန်းနဲ့တကားလေးပေါက်တောင်ပါတာဆိုတော့အင်ရှင်မတွေအတွက်အထူးသင့်တော်ပါတယ်။ဒါကြောင့်တင်းတင်းနဲ့ဈေးနှုန်းကာရှိကန်နဲ့အရေးသေးနဲ့ဒီဟုံးပို့ကုန်သွင်းကုန်တွေအပေါ်ချူတင်ဝင်ငွေခွန်200ခန်းလုံးကောက်ခံတာကိုလာမယ့်မေလ1ရက်နေ့ကစတင်ပြီးပြန်လည်ကောက်ခံသွားမယ်လို့ဒီရင်အခွန်များဦးစီးဌာနကထုတ်ပြန်ကြေညာလိုက်ပါတယ်။ပို့ကုန်သွင်းကုန်တွေအပေါ်ချူတင်ဝင်ငွေခွန်200ခန်းလုံးကောက်ခံတာကိုတနစ်ကြော်ကြာရဆိုင်ခဲ့ပြီးနောက်အခုလိုပြန်လည်ကောက်ခံခဲ့တာပါ။ဒီလိုလွတ်ဆောင်ရတာဟာနေဆက်ကုန်သွယ်ရေးလုပ်ငန်းရှင်အချို့ဟာချူတင်ဝင်ငွေခွန်ကင်းလွတ်ခွင့်ရရှိထားတဲ့ကံမလီအမည်ကိုအသုံးပြုနေရကြောင်းဖြစ်တယ်လို့ထုတ်ပြန်ချက်ကဆိုပါရယ်။ဒါအပြင်အခွန်ကင်းလွတ်ခွင့်ရရှိထားတဲ့ကံမလီတွေရဲ့အမည်ကိုအသုံးပြုပြီးကုန်စည်တင်ပို့မှုတွေကြောင့်မညီမျှမှုတွေဖြစ်ပေါ်နေရကြောင်းရဆိုင်ထားတဲ့ချူတင်ဝင်ငွေခွန်ကောက်ခံခြင်းကိုပယ်ဖျက်လိုက်တာပါ။ကျူတင်ဝင်ငွေခွန်ကောက်ခံခြင်းဟာသွင်းကုန်သို့မဟုတ်ပို့ကုန်တန်ဖိုးရဲ့နှစ်ရာခိုင်နှုန်းကိုအစိုးရထံကျူတင်အခွန်ပေးဆောင်ရတာဖြစ်ပါတယ်။ဒီလိုကောက်ခံနေရမှာအခွန်နှန်းကံမလီတွေကိုယ်တိုင်အခွန်စည်းကြတဲ့စနစ်အားကောင်းလာလို့ကျူတင်ဝင်ငွေခွန်ကောက်ခံတာကိုအစိုးရက2018 February 2nd မှာရပ်ဆိုင်းခဲ့တာဖြစ်ပါတယ်။